And that the Dana Chong, Gong Gong, Tina, and the solution, or Agon, Eddie, maybe more, or Yang, Macau, or no? You know, Macau, don't be mad. Enemy, but I'm not mad. Tony, I'm not mad. What? Brian, I'm not mad. Oh, you're not mad. Oh, dear, I'm not mad. Okay, but I'm your game number two, Brian Esport, and Brian Esport, Gia, mom. Okay.你那出家的，的确，你那个大马上没那个一些蜡笔，都要冲那么太没有上力的。你怕马上了库夫啦，给阿宝嘛，搞了东港，这个里的都弯弯弯弯的，好呀，古新，把我们拍的 blue bar， sorry red bar， 搞了，别面子上没公完了，没你他妈洗白的。阿来嘛搞了，不然不干，那搞没古别的，瞄那嘛对你比库夫保证保证的都，都你 river monster 的有路的，哎呀多啦，说了几。Okay, and I'm a cool rap on your up where your father's blood would have saved Thomas Jabba. And I'm a chimney baby, one way he'll give you Judah and no matter, Selena, as mom, baby, a corona, and he'll give one or two train with one German and time by name and not just stand a check. Okay, we are no one shed your name and a table game by Selena. Call it an intro here. Okay, well, Brandy, I'll give first blood quick.Selena, I don't know.Okay, well, I'll not. As for Rada, do you never mother girl? Looks yam, she loves it. Pin me, you know. Thomas, you tain me, I ate up my two drag. Gang on you to check out. Thomas, I'm a tain me, Thomas, I'm a tain me, I'll be a two drag same day. Okay, a poor man. Okay, but I got a little more so loop, you know. We're going to have to take out the attitude, you know, my two mamma, my child, I was soon in my team. All of my time, you have a brand through it. Thomas got a van, yes, if I put me Lower, every man and white down, Hobno. Okay, no, level three, Esmeralda, and be a white one. Never Esmeralda, actually, my level three, basically. Okay, three, Jimmy, but two Avengers, the person, me, powder, yep, you're not a purin, and Apollo, I'm a table of gushing, tow show, the person, and tennis on the minute. The girl, right, is for young, call me over second tower, and my cause, I love you. Okay, suddenly, I need to Ali, my hero, get a jam.4-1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 
ပြီးတော့ဝင်လာအဲ့တော့ဘာမှလောက်ခွင့်မရလိုက်ဖဲနဲ့ဟိုတောက်ရှော့ပြဿနာတက်နေရဲ့ဂူရှင်တော့ပွဲတင်3မိနစ်မှာ3ငါသိထားပါတယ်ဟုတ်ကဲ့ပါကဲအဲ့ဒါဆိုရင်တော့တွေ့မင်းလိမ့်မှာဘက်တက်ဖြတ်ဆက်ပြီးဖြတ်အခုဖြတ်ပြင်းဝင်သွားတယ်တော့မှဆိုဘာလို့ပိတ်ပြီးပြန်ထွက်လာတယ်ဘာဖြစ်လို့ဆိုတော့ high loss ဖြစ်နေလို့ပါဟုတ်တယ်သူ့အနေနဲ့ကတန်တန်ချင်းဆိုရင်တော့ तू อ่ะကြိုက်တိတ်လို့မကြိုက်လာဘူးပေါ့နော် okay 6ဆိုရင်တော့ကြိုက်တယ်ဆိုပြီး river ခင်းပြထားတယ်ဒါပေမဲ့အဲ့ room မှာရှောက်လာတော့မရှောက်ဘူး sorry ပဲအဲ့တော့ဒီမှာ first delivery လည်းပေါ်နေဒီနောက်ကလည်း Selena ကိုလည်းနည်းနည်းမြင်နေရမှာ11ဒီ level 1နဲ့ထိတယ်ဆိုတော့နောက်မှတော့အဲသူ့ရဲ့ Selena လည်း Denali Vision ကတော့မြင်နေရသေးတယ်တတိယဘက်မှာလည်း Asma နဲ့ Thomas အချင်းချင်းနဲ့တွားပြီးတော့ကြည့်ရအောင်ပဲဗျအဲ့နှစ်ကောင်ပြဿနာမှာလည်း Asma လုံးဝမန်နာမလောက်တဲ့ပုံစံမျိုးနဲ့ခုနကတေဝါထင်ပါတယ်သူဟုတ်ကဲ့ပါအခုချိန်မှာဆိုတော့တာတန်လားမှာဗဒလေးကတော့ဖြစ်ချင်ချင်လားဆိုတော့တတ်တယ်သူတို့နှဲ့နေကရီနှဲ့ရှေ့နှဲ့နေဆိုအနေဒါမှဆိုတော့တတ်တော့ရှားလိုက်ပြီဟုတ်ပါပဲရရှိသွားခဲ့ပြီ okay ကိုဗျပြင်းဝင်သွားတာအော်သူကလုံးဝ high off ကိုအရင်မျက်စိကြနေပုံမရတယ်ဓာတ်ကြနေပုံမရတယ်လမ်းမျိုးသူပြင်းဝင်သွားလိုက်တယ်ခုဖရာပဲမိရအနောက်မှာကျတဲ့ backup တကယ်ကိုမြန်ဆန်လုံးဝကြည့်အဲ့မဲ့ဒီဂီလေးပါတော့လေးကစိုးတော့မစိုးပဲတခုခုသူဒီအခုဆို level 4တွေပါလဲရောက်နေပေါ့နော်အဲ့တော့ level 4ထပ်ပြီးတော့ trade တွေပါပါဆိုနေမယ်နောက်ကနေပါ follow က damage မှတော့မပါတော့ဆိုတော့နည်းနည်းကြံခဲ့တဲ့ခုဖရာကလိုက်ပြီးတော့11 enemy တော့ပွင့်သွားဆိုနေမယ်လဲ live ဖြစ်ဖို့ကတော့နည်းနည်း outrange ဆိုနောက်မှာတော့ outland 2 versus ဆို level 1 slow ရဆိုနေမယ်လဲ creature ထပ်ပြီးတော့ကုန်သွားပါပြီโอเคว่าคู่เจมาสรแล้วคาริเออร์ของแฟนตุ๊กแฟนเมียอ่ะออกโชว์ดิโชว์ขึ้นลาเก็บไปตัวเนี่ยเลนทุกคู่มาฮีโร่เกียวย้ายอยู่เลยไม่ยอมสรเซฟไซด์อันนี้แหละเว้ยเอซิตัวแฟนเมียโดนไล่ไปอยู่เลยไอ้นี่อ่ะก็เอสโปรดอกไซด์ปกติเนี่ยก็หมัดตาเสียเลยโอเคเออแม่มาเนเน่เล็กๆดิอโปแล่6นี่ไปมาจ่าลาไปเปียဟုတ်ပြီအပွားနေချဆောရီမာလှမ်းမြို့ဂူရှန်တစ်ချက်တော့လာပြီးရှိုးသားတယ်ဒါပေမဲ့သူတို့သူ့ရဲ့ top lane second tower ရှေ့မှာ minion တွေတွေ့လိုက်ရတော့အခါအ
ayo ai apo lan a ni me long a roman ta ka ma lou wa de u no to to cha nai bi apo lan ma ni me tu tei lai pyan myo twa lai ne to to le yo ai apo ma de to a chain goun ni bya ho ba de a ta a phyan san lai di ba ma cha ne cha ne hiu yi tap da mi tu a po yi a ta ji lo me ho ba kae ro di ka ne ne tei kai ni bo ma lai pyo pye de pye cha de cha da ma tu lo de ni ne hero ki ya da kaung ma ya tap pyo twa pyo stand ni me river line ni ne tu le pyan myo tat ni ya cha da ma wo ma tap pyo lai pye ni ne ne ba de ba ke ban 11 na kaung lo yai khwe lai ba bi okay ခုချိန်မှာဆိုတော့ curry နေနဲ့ကထင်တော့ hiroki မရရှိထားတာကတော့ brand အတွက်တော်တော်လေးနက်နာရယ်လို့ပဲပြောရမယ်အဓိက hiroki ကိုအများစုယူထားတာက selina ဘယ်လိုကောင်းလဲဆိုရင်သူတွေနဲ့ပျော်ပျော်ကြီးကို sticker လေး emoji လေးနဲ့ like ယူနေပြီးတော့အခုချိန်မှာနည်းနည်းဘယ်လိုပြောရမလဲတစ်ဖက်ကဝမ်ဝမ်ကောင်းဝမ်းဖတ်တာကသူသူရဲ့ nerve strong တာကအဲ့ဒါတော့တော့ပြောရှင်းလို့မရသေးဘူးဖြစ်ဟုတ်တယ်တော်ဒီ10မှာဟို identity ထားမှာဆိုရှင်လေ11သူ့မှာဒီ corrosion တွေပါကြီးလဲပါလိုက်ဘက်ကကကြတော့သူ့မှာဒီ selina ကြတော့ endless pattern နဲ့ပြတ်မှာဒီတော့ curry နဲ့တစ်ချက်ရှင်ကြည့်မယ်ဆိုလဲ11က curry ထက်တရားပဲနေတာဟုတ်တယ်အရင်ကြီးမကွာနေဘူးမကွာဘူးမကွာဘူးလုံးဝသူ့ဘယ်လိုပြောရမလဲပေါ့နော်ဘယ်လိုပြောရမလဲဆိုတော့ feel ကိုကွတ်တီဖြစ်နေဆိုတော့အောက်မှာအဲ့ဆိုတော့ stamina ဝင်ကျဲပြီးတော့စမီးကစတာဆိုပြီးနောက်ပြန်ပတ်သွားတယ်သူမှမန်နာရန်နေနေဗျာဒီကောင်မန်နာနေအဲ့ချိန်မှာရေကုန်ရေကန်းလုံးချစ်နေဟိတ်ဆိုတော့သူမှအနည်းဆုံးမန်နာတစ်ခွက်လောက်ကတော့လိုအပ်လိုအပ်တယ်ဟုတ်တယ်ပြီးတော့လည်းဒီတာဝါဘက်သူ defend နေရတယ်မသူမှဘာမှလုပ်ခွင့်မရဘူးဒီ lane တစ် lane ထဲမှာပဲအသေးနေနေရတယ်ဆိုတော့ကြောင့်ဒီ mid ကဒီကြီးရဲ့ 11 high loss game မှာဖက်ပြမလုံနိုင်ဘူးဆိုလို့ရှိရင် Gushian နဲ့ Apollo နဲ့ခွာမင်းရ Asma နဲ့ Online ခွာမင်းရပြဿနာတော့ Ryan Esport သူတို့ခံတော့ခံစားနေရပြီဗျာဟုတ်ပြီခုချိန်မှာဆိုရင်တော့ပွဲချိန်ကတော့6မိနစ်ဆိုရင်အနေထားကိုရောက်ရှိနေခဲ့ပြီဖြစ်ပါတယ်6မိနစ်လို့သာပြောတယ်လေကင်းထားကိုရောက်နေတယ်လို့မျိုးကြီးအောင်ခံစားနေရတယ်ဟုတ်သူတို့စောင့်နေတဲ့ပုံစံနည်းနည်းလေးဒီမချောက်လားဆိုတော့လည်းမဟုတ်ချတော့ချတယ်ဒါပေမဲ့လည်းအဲ့လောက်ထိအစ်မပြေဘူးလို့ပြောတော့ဂျင်းတော့ဝဝိုင်းရင်ပြတ်သွားပြီးကုရှင်နံပါတ် trade ဘယ်သူမှတော့မပါပါဘူးသူတို့ဒီ raid တွေကြားထဲမှာနောက်က rebo တော့နည်းနည်းလေး century live night ချိန်မှာလည်းအဲ့လောက်ထိတော့မလွယ်တော့မလို့ damage ကမလောက်သေးဘူးဗျာဟုတ်ပြီမိသွားပြီကုရှင်ကတော့ကိုရာဘလုံးဘလုံးမှာသူ့အနေနဲ့ခုဖရက်ဘောက်စင်မအောင်လည်းလွမြောက်နိုင်မယ်အလားလားတော့လုံးဝမရှိလာပါဘူးနောက်တစ်ချက်အနေနဲ့သူ့အနေနဲ့ပြန်ပြီးကောင်တာရဲ့ဟီရိုကိုတစ်ချက်ပြန်ပြီးဆွေးနွေးကြည့်ကြမဆိုရင်တော့ဖြင့်သူ့ကိုတစ်ဖက်ကအက်စပီရိုဒေါကလည်းကောင်တာလို့ရတယ်ဟုတ်တယ်သူ့မှာသူ့အဖေမဖြစ်ဖို့အဟီတို့ရေးဆိုတော့သူ့အနေနဲ့ရသွားတဲ့အချိန်မှာပေါ့လေအချိန်မှာညာကြီးတကောင်ဖုန်းဆက်ပြီးတော့နာမည်မေးရတော့ပါတော့ဟွန်းအဲ့ဒါဆိုးတယ်အမဒီကနည်းနည်းသူတို့ဒီဘက်ဂျန်ငယ်ဘက်မှာတော့ဒီဘယ်ဒယ်ဆိုင်မလို့ရှိမယ်သူတို့ဘက်ကဝမ်ဝမ်ပါညာအပေါ်လမ်းရောက်နေတဲ့အချိန်မှာ damage တော့မလောက်ဘူးအဲ့တော့3ယောက်4ယောက်တွေဖြစ်နေကြားထဲမှာပဲနောက်တက်က trade ပဲပါဆိုနေမယ်လေဝမ်ဝမ်မှာပြင်းပြီးတော့ကြလိုက်လည်းပဲ carrying debt ပဲကြီးပါဝမ်ဝမ်အခုချိန်ကြီးသူ့ရဲ့ LG mate ပွင့်တာခုနကမင်းမှာတစ်ခါတော့ပဲမြင်လိုက်တယ်ဒါပေမဲ့နောက်တက်ထပ်ပြီးမထွက်တော့ဘူးထွက်တော့မထွက်တော့ဘလို့ဖောက်မလဲဘလို့ဖောက်မလဲပြတူပြဲမဲ့ကောင်နေဒီဘက်မှာအေးမေးပြီဟာနောက်မဝင်ဘူးအာလာကောင်းလိုက်တာမဟုတ်ဘူးဒါဆိုရင်အချိန်လေကွက်တီမဖြုတ်ပြောတာဟုတ်တယ်အော်အဲ့ဒါ6ရောက်လာဝင်ထွက်လေးလွဲပါမတူ level 2လေးတုံးလိုက်တဲ့အချိန်မှာနည်းနည်းလေးလွဲသွားပြီးတော့အာအာအစင်မပြေဖြစ်တာဘာလို့ဆိုတော့အမ6 sorry အာအဲ့ဂူရှင်ခိုင်အမြင်အဲ့ဟာကိုစုလဲဟာတခါမှမရသေးဘူးဝမ်ဘာဒီ level 1ပြင်ပြီးတော့ခေါ်လဲချင်ကြောင်းရှင်နည်းနည်းလွဲတယ်အမလူကတတဒါနဲ့လူနဲ့တခြားတည်သွားတာဝိုင်းရင်တော့မှတွူးရင်တော့မှသတိရင်တော့မှကောထိုင်နေနေရတယ်အဲ့တော့ဂူညာအဲ့တော့ခုနကကို့လိုပဲလွယ်သွားလေသလားဘောနောက်တာဟုတ်ပြီအဲ့တော့အခုချိန်မှာတက်တဲအားအောင်မှာလက်စတာတည်းပဲရှိသေးရဲ့ဟုတ်တယ်လက်စတာတည်းပဲရှိနေသေးရဲ့ဆိုရင်အချိန်မှာဆိုတော့ဘရမ်မကတော့ဒေါက်ရှော့ဖီးယားကတော့စတင်မျိုးပေးနေခဲ့ပြီးချုံထဲမှာကူဖရာကင်းဆောင်နေပါတယ်ကင်းဆောင်နေပါတယ်ဟိုမှာဆယ်လီနာတော့နွားကြောင်းနေတယ်သူ့နေဒီချိန်မှာသူ့ရဲ့အဲရိုမိလေတန့်ကိုမိရဖြစ်တဲ့အတွက်တဲ့ကောင်ကဟုတ်ကဲ့ပါရှစ်သမ ्या error အကုန်လုံးကိုစားသုံးမင်းနေရဟိုင်းလော့စီကိုတွေ့မှမျိုးခုဖလာပြည့်ဝင်သွားရဆိုပေမဲ့ okay ဘာဇေမောင်းနဲ့တော့သူပြန်လဲပြီးတော့ slow fan လေးပေးထားတော့မှာပဲဒါပေမဲ့ရပါမလားဝဝဲဒီပတ်သွားသလားအော်ပွင့်ဝတစ်ချက်ဆောက်လေးမှာဘောလုံးပြေးသွားတယ်ဘယ်ကယ်ရင်းကလုံးဝ free တည်းရနေကြတော့မှာနောက်တဲ့ install paper download တက်ပြီးတော့ပဲဒီကီကိုအပါခေါ်ထားရင်းနေဘယ် dev keep and carrying throughစုပေါင်းဟီရိုကေ3ကောင်ပေးလိုက်ရပြီဆိုတော့အပေါ်လမ်းမေဂါကတော့ easy brand တွေဖြစ်သွားပြီဗျဟုတ်ကဲ့ပါဒီ price box နေ11 LG မပွင့်တာအောင်ပို့ပြီးကောင်းတလားလို့တော့ဖြစ်ပြီးရပါတော့ LG မအချင်းမလဲပွင့်တော့အောင်လေးပေါ့အားနေကြာနေတည်တာပဲအဓိကပြဿနာအဲ့အကူဖရာညံကောင်းပါသူတေကလေးလေးမှာ flicker ခုံတော့ rain ရနေထွက်သွားချင်မှာ11ထပ်ပြီးမပြစ်နိုင်တော့အဲ့ချင်မှာချက်ချင်းပဲ LG မကပြတ်သွားပြီးတော့ဒီကောင်းဘဲတယ်မှာအပိုးကြီးဖြစ်သွားတာဟုတ်ပါတယ်ဒါအပြင်သူသူ့အနေနဲ့က high loss ကိုသူတွေတောက်လျှောက် short ထားတဲ့အနေထားမျိုးတစ်ခုပေါ်မှာမူတည်ပြီးတော့ဒီ
Selena ကို performance ကိုတကယ်ကို special ပြနေခဲ့ပေါ့နော် okay အာဟာ Thomas ကတော့အောက်လန်းသူကတော့အောက်လန်းဆရာကြီးပဲဘယ်လဲမှာတောက်ရှာမလို့သူကလုံးဝအောက်လန်းမကြီးပဲနေမယ်ကျွန်တော်ဒါငါနေရဆိုပြီးလူနေဆိုကျွန်တော်နောက်ကနေ curry packet ရောင်းလာတဲ့အတွက် inferno နဲ့အတူစားလိုက်ရပါတယ်ဘယ်ဦးနော်ဒီကောင်တော်တော် spin နေကြဒီ Vandius ကော inferno သုံးပြီးတော့ second tower ဖင်ကုတ်တန်ဘာခရိမမရှိရဲ့ဂျားတဲ့ရမှာ hero k အပါခေါ်ဒါမှလည်းအပေါ်တန်းမှာတော့ခြောက်နေနေတွေးနေနေရတော့အခွင့်အောင်းယူပြီးတော့ပဲဒီဂူဂျီကတော့တိုင်မျိုးဟီရိုကစ်ယူရတယ်ဒါမှမဟုတ်နောက်မှကြံနေခဲ့ပဲဘောမလိုက်ပြပြနေကြားထဲမှာဝဲတော့နေချာဖွင့်ပြီးတော့ပဲအကောင်းဆုံးပဲကောင်တာပြသွားပါသေးတယ် What the Oh that Rebo ဝဲတော့နေချာနဲ့ဒီသူ့ရဲ့ SP ကိုကောင်တာလို့ရနေခဲ့တယ်ဆိုရင်သွားပြီပေါ့နော်ไอ้ตัวเฟซกับไดมอนด์ဆိုတော့ဝင်းတော့နေချာတကွက်နဲ့နေမယ်ဒီကောင်ဒီ immortal ပဲဖြစ်ဖြစ်ဒါမှမဟုတ်ဒီလိုမျိုးဝင်းတော့နေချာရင်ပြန်ပြီးတော့ one man enemy ကိုအကောင်းဆုံးမကောင်တာကြရတယ်ဗောနော်အဲ့တော့လေ one man तू login နေတဲ့ဒီ mass man လောက parking လေးဖြစ်တယ် reboot တကားမသေးသေးဘူး under 705kd နဲ့ကောင်တော့ तू ရာကန်နီးလေးမှာတော့ဒီ item တကွက်နဲ့ပဲပြန်ပြီးတော့စားကန်နီးမှာပြန်ပြီးအပိုးချခံရပြီ okay ဒီအခုဒီပွဲစဉ်မှာကြောင်းတော့ထူးခြားချက်တစ်ခုอ่ะဟောဒီဘက်ကပထမ game 1တော့อ่ะအဲ့ right is one နဲ့က flick ကတတိုင်းနဲ့ထွက်လာတယ်ဟုတ်တယ်အခုကြည့်လိုက် purify နဲ့တိုက်ပြသူတို့ဒီ cover ရယ် selina ရယ်သူပြီးတော့ခြောင်လဲပါသေးတော့ဒီ stand ရင်ကြားထဲမှာနည်းနည်းလေးသူတို့ survive ဖြစ်ဖို့ပါလေဒီ purify နဲ့မှာပဲအဆင်ပြေမှာပေါ့နော်အဲ့တော့လေသူတို့ရွေးချယ်လာတဲ့ spare battle မှာတော့အရင်အတုံးတော့ဝင်းမနေကဲထပ်ပြီးတော့ဘာမှတော့မဖြစ်ရသေးဘူး dig edit အစောပြည့်ဖွင့်ပြီးတော့ပဲ border တွေကတော့ stay မကြိုးစားနဲ့ jam serious တကောင်အရင်ပေးလိုက်ရပါပြီကဲနောက်တော့11လဲဘာမှမလုပ်ရသေးဘူး carry ရဲ့ damage ကတော်ရွေးချယ်လာတယ်ဆရီနာအဲ့တော့ next level เนาะရှေ့ကိုကျိုးပြစ်တာကျိုးပြစ်တာကျိုးပြစ်တာသူနေကအဲ့ညမှာသာသူရဲ့သူနောက်ကိုလိုက်နေရဲ့ carrier ရဲ့ dasher ထက်ချက်မကွာလိုက်ပြီးသူနောက်ကိုပြန်ဆုံးလာတဲ့အချိန်ဘယ်ချိန်မှမဆိုးဟုတ်တယ်ပုံပလိုက်တော့မယ်ဆိုတဲ့အနေထားကိုသူတို့နဲ့ risk သိမ့်ပြီးယူထားခဲ့ကဲမသွားပြီးတော့ဖမ်းမိနေပြီ tramway one man နေမှာဒါမှဒီ tower rate နေမှာဆိုဝမ်းမလိုက်ပြီးဒီကမှ normal rate တော့ nature ချက်ချင်းပဲပြန်ပြီးကုလုံးလေပဲကြားတယ်မှာတော့ Thomas ကပါ favor 1 2 infernoary ပြီးပြီဆိုတဲ့ကြောင့်တော့3-3 trade ဆိုနေမယ်လေသူတို့ကဒီဟို high ground တက်လာမယ် potential တော့အကောင်းဆုံးပြင်ပြီးတော့ပဲ right is for ရိုက်ချိုးလိုက်ပါပြီ okay အဲ့တော့ဟိုဘာဆက်ဖြစ်ကြအောင်မလဲဟာကခူဖလာရှယ်ရုတ်လုပြီးတော့ဇာနီယာကနေပြီးတော့သူလူကိုယ်တိုင်ရောက်လာပြီလူကိုယ်တိုင်ရောက်လူကိုယ်တိုင်လူကိုယ်တိုင်စားပို့ပြီးတော့အားရတယ်ပေါ့နော် okay အဲ့တော့မလိန်မှာရှိနေ logic ကိုဘယ်လိုရှင်းမလဲဆိုတော့ strategy ကြည့်အောင်နော်အဲ့တော့ mega တလန်းတော့အပေါ်လန်းပေးထားတော့ဒီ dg နဲ့highland နဲ့ကောင်းတယ်မနာမသွားပြီးတော့ဒီက trade ပိုင်းလည်းမိရဆိုအင်မဲ serious highland ဖြစ်နေစတော့မှတော့အရင်နဲ့မလွဲဘူးဒါမှမထက်ပြ cushion ပါညာလဲဆိုတော့ကြောင်းတော့သူဒီလောက် defend mode တက်ကတော့အစင်တော့ပြေသွားပါပြီဟုတ်ကဲ့ပါ cushion ပါဆိုတော့ esmeralda versus lord special time ပြီးရိုက်နေစိတ်ရှိလက်ရှိနဲ့ရိုက်တယ်ဖြည်းဖြည်းချင်းရိုက်တယ် maybe ရိုက်ပါတယ်အဒီဒီမှာ carry ရ item နဲ့ troll လက်ဆုံနေသူမှ thunder bat ဒီ golden step နောက်မှထပ်ပြီးတော့ပဲဝင်းတော့ nature ပြီး endless battle ဂျန်ငယ်တာအကြီးဆိုတော့တော်တော်လေးလည်းအဆင်ပြေတယ်အပေါ်လမ်းမှာလည်းနည်းနည်းပြဿနာတက်နေရဂျားထဲမှာမထိုက်ဘူးဘောမန် enemy တော့ပွင့်သွားပြီမယ်လေသူနည်းနည်းလေးမန်လေးသားမတကောင်နေပေါ့နော်ငါးရောက်တယောက်ဂျားထဲမှာဆိုတော့ Thomas ကလည်း power ranger လည်းမဟုတ်တော့တေးရတာပဲဗျ okay အစမနာဟိုဘက်မှာတော့သူကတော့ enemy မှာတုံးပြီးတော့ရှင်းပြရမှာနော်ဟုတ်တယ်မရတော့ဒီကောင်ဒီကွာလောနဲ့ပါလာ creature တို့တော့တောင်ပို့ပြီးတော့ကြီးကျင်နေတယ်ဘေးကင်မရာ angle လေးဆောင်းလိုက်ရင်ပူဂျီနီအပတွေ့ရတော့ပူဂျီနီအဲ့ကောင်လေးဟုတ်ကဲ့ပါအဲ့တော့အခုချိန်မှာဆိုတော့ခုဖရက်နဲ့ချောင်းတော့အောက်လမ်းမှာခြုံရဲမှာဒါငါခြုံဟွာနင်းခြုံဆိုပြီးလူနေကြအောင်အနေထားမှာဆိုတော့ဒီကီအက်ဒီမဲမှာဖွင့်ပြပြန်ဖြိထားတယ်ဆိုမှမရလိုက်ဘူးဝမ်ဝမ်လေးပေါ်မှာဟုတ်တယ်ဒါမှလည်းဒီဒီကသူ့မှာလည်းဝင်းတော့နေချာတကွပါလာပြီးထင်တယ်ဝမ်ဝမ်မှာဟုတ်တယ်အဲ့တော့ဒါပြဆလီနာကိုသူနည်းနည်းလေးဟန့်လိုက်နိုင်ပြီတော့ပဲဒီနောက်ကနေမှာဒီကီဘက်ကအက်ဒီမဲရှီးလေးနဲ့ပဲသူတို့လိုချင်တဲ့ဟီးရိုကြီးပြန်ပြီးအပါခေါ်ထားပြီးတော့အောက်လမ်းမှာလုံးဝရီဘိုပဲကယ်ရင်တော်လေးကို damage ကထွက်နေပါပြီOkay the farm of mega nalan ma channel ရေ yogi ကတော့ခုနကောင်တော့ကွာသေးတယ်တင်းနဲ့ဘာညာကတော့တတိယပြောစရာမရှိတော့ဒါတော့လုံးဝအတိအသာကြီးကို brand back ကတော့တာနေရဆိုတော့ကြောင်းတော့ကျွန်တော်တို့ဒီ game number 2မှာဘယ်လိုပုံစံမျိုးနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ Ryan Esport ပြန်ပြီးတော့ကမ်းပတ်နိုင်မလဲကြည့်ရအောင်ဟုတ်ပါပါ brand နေနဲ့ကအခုချိန်မှာ hero k account 26ခုနကောင်တာစီရရှိထားပြီးတော့နောက်ထပ်နောက်အပိုင်းက9000เนาะဟုတ်တယ်90009000ဆိုတာတော်တော်များနေပြီ။ဟုတ်ခိုင်မော14မိနစ်မှာ9000ဖြတ်ချထားရဲဆိုတော့ Riot Esports တို့ဂိမ်းတူကပို့ပြီးတော့မြန်သူတို့တို့အခက်တွေ့နေရ။သူတို့ဒီ11လဲအလောက်ထိဒီဘယ်လိုပြောမလဲအရင်တာယာနေတဲ့ပုံစံမဟုတ်တော့ရဲနဲ့နည်းနည်းဒီတစ်ခါ Selena တွေရောတင်ပြီးရင်Cool Fiber Power နည်းနည်းနေရထိုင်ရတာအဆင်မပြေဘူးဗျ။ Okay ခုချိန်မှာဆိုတော့ဒီကတော့ဘုံနဲ့ဘုံနဲ့ခြုံနေမဟုတ်ပြင်မယ်လေ
ဘေးကနေပြီးတော့ shop vision လေးရာကြည့်တော့ကြည့်ပေးရအောင်မယ်ကျွန်တော်မှဝင်လာအောင်မြင်နေတော့မြင်နေတော့ဘုံရော့စဘုံတစ်လုံးဆိုပြီးတော့ပေးရတယ်ဘာသာဘာဝအောက်လောင်းကိုဟိုဘက်ပတ်လိုက်ဒီဘက်ပတ်လိုက်လွတ်လွတ်လုပ်နေမယ်ဘုံကသူ့ပြေးမကိုက်ဘူးပြေးမကောက်ဘူးအာအဲ့ခြုံထဲဝင်တော့မှပဲပေါက်မှာโอเคโอเคအဲ့တော့လေဒီကမှ high low ဘာညာသူတို့ဒီအမတ်ကွန်ထရိုးဘက်မှာဆိုလို့ရှိရင်တော့ဒီအောက်ဘက်ချဲမှာဆိုလို့ရှိရင် Ryan ဘက်ကရှိဘာလို့ရှိရင်ဒီ lock ပေါ်ကနေပြလို့ရှိရင်တော့ကူဖရာဘာညာနဲ့သူနည်းနည်းလေး vision ပြထားနေပြီဒီခါမှာတော့ second lock တွေပါကြီးလဲထပ်ပြီးတော့ပဲပေါ်လာပါပြီဟုတ်ကဲ့ပါကူဖရာ vision ပြရတဲ့အတွက်ကျန်တဲ့ဘေးနားကနေပြောပြောမယ်ဟာလာ sharing box ရတာရှောင်းဝင်မှာဖြစ်တယ်လို့ high low ဆို ranking ထားပြီးတော့ဘာလုပ်သွားတာလဲအဲ့ပြဿနာကြည့်ပြီအပေါ်လာမှာ s မှာ2လို့ပြောတော့ထင်ဒါပေမဲ့ creek ကတော့တော်တော်ကုန်နေပြီဆိုတော့သူတို့ဒီရအောင်ဖြာခင်းပြီးတော့နောက်တော့ level 2ကြားရတယ်မှာပဲ damage ကြီးရဖို့အရင်နှီးစက်နေကြားတယ်မှာပြန်ပြီးတော့ပဲပြန်ခဲလိုက်ကြားတော့ကျွန်တော်ဒီကမှ lazy သူက normal inferno ဆိုတော့ဟိုတော့ level 2တစ်ချက် damage ကြီးမှ cushion နောက်မှကြံနေကြတဲ့ပြဿနာကိုပြန်ပြီးရှင်းနေကြားတယ်မှာဝမ်မှ level ပစ်ချက်ကြီးကြားမှာ reward အကောင်းဆုံးမှာဝင်လို့နေချကာရဆိုနေမှာ level 1 damage ကြီးကြားတယ်မှာပဲအဆုပေါင်း hero ကသုံးပုံပြန်ပြီးတော့ brain ဆိုပေးလိုက်ရပြီဗျဟုတ်ကဲ့ brain spot ပါကသူတို့ဒီတကောင်ချင်းစီဆိုင်လိုက်တာလေးရတော်တော်လေးကိုလွှဲချော်သွားခဲ့လို့ပဲပြောရမယ်ပေါ့နော်ဒီတော့အခုမှားထားတယ်အဲ့ဒီဟာလာအာမှားထားတယ်အဲ့ Esmeralda ဟုတ်တယ်ခဏခဏခလုတ်တယ်ကွာ Esmeralda Okay ပါအခုချိန်မှာဆိုတော့ second lot စတင်ပြီးလုံနေကြရပြီဖြစ်ပါတယ် second lot ကိုလည်းဟိုဘက်တစ်ဖက်ကကြားပါပဲကြားပါပဲဆိုတဲ့ချိန်မှာဟိုဘက်မှာဟိုနောက်ထပ်မှာ Selina ကို Esmeralda လိုက်ပြီးမေးနေကြဆိုရှီတော့နီနီချီကိုသွေးကိုတက်နေတာအပြင်မှာဆိုတော့သွားပြီးအခုရှင် Esmeralda ရသွားပြီး lot ကတော့နည်းနည်းတစ်ခါ reset ဖြစ်သွားတာဖြစ်တဲ့ lot ကိုဆက်ပြီးတော့မတတ်တော့ဘူးဒါ lot button come to ကဲတော့ hero key ရဲ့ဒေါက်လျှောက်တွေပေးနေရရင်လည်းပဲကျွန်တော်ပြောခဲ့တဲ့ Rise for an epic gamer ကမချရင်ကျွန်တော်ညီရတော့မှာလားဗောနော်ဒီဘယ်တဲ့အမားတခုခုနကအပေါ်လမ်းမှာနှစ်ကောင်ဆိုတော့ဒီကောင်နဲ့တော့ပြီးတော့ထိန်းနေကိုရှင်ကအဆင်ပြေသွားပြီးနှစ်ကောင်လုံးတတ်လိုက်တယ်အဲ့တော့ကြံနေခဲ့တဲ့သုံးကောင်ကိုအကောင်းဆုံးပဲဒီဘက်က၄ယောက်အားနဲ့ဝိုင်းပြီးဖြည့်ရှင်းလိုက်တယ်ဆိုတော့ကျွန်တော်လော်လဲရတယ်ဘယ်တယ်လဲနိုင်သွားတယ်ဟုတ်ပါတယ်ကဲကိုရှင်ကအောက်လမ်းအဲ့ခြုံထဲမှာတရားထိုင်နေရနော်တရားထိုင်နေရသူနဲ့ကရီးမြက်လာမလားဗောနော်ဒီသားကဂျန်ဂယ်လေးကိုသူမစားမနဲ့အစောကြီးခြံထားပြီးတော့အဲ့လိုကိုပြန်လာတော့စောင့်နေတယ်ဆိုအချိန်မှာဆိုတော့အေးအေးဟေးဟေးကဲတော့ဒီကမှာ5 level 5ထွက်ဖို့ကလည်းကယ်ရီမနာဟိုဒီစလီနာမတိုင်ပြန်ပြီးထွက်တော့မယ်အရှက်ကြီးမှာ high low range ပါ king တို့လိုချင်တဲ့ mega tower ကိုတော့မရရအောင်အတင်းယူဝိုင်းနေမယ် mega တယောက်တလန်းစီဖြစ်သွားပါပြီ okay အခုချိန်မှာ mega တယောက်တလန်းကတယောက်တလန်းထပ်ပို့ဆိုတဲ့ orange လောက်ကအဲ့နားမှာရှင်းတာပို့ပြီး damage ကတော်တော်မြန်သွားသလိုနော်သူလောလာရင်လိမ့်မှာ okay အခုချိန်မှာဆိုတော့ high low ဆိုလိုက်ပြီးမေးဖို့တော့စူးစမ်းနေရဆိုအချိန်မှာဆိုတော့မိသွားလားကိုရှင်သွားပြီးတော့ stand နေဒါမှလည်းချက်ချင်းပဲဒီ DG AD လေးနဲ့ဆိုတော့နည်းလေးတော့ဒီကန်တော့ကန်သားပါဒါမှလည်း carrying တကောင်ပြင်ပြ shake ချိန်ထားမိရဆိုကြားထဲမှာဆိုရှင်ပြင်ပြပြဖို့စူးစမ်းရမယ်လေ carrying high note တော့အပါခေါ်တယ်ဒါမှမထပ်ပြီးတော့ပဲလုံးဝဒီကဘောတစ်ချက်နဲ့ကြားထဲမှာလုံးဝမခံနိုင်သမရှိဘူးဒါမှမထပ်ပြီးတော့ပဲ kufra ဘောင်းတယ်မှာဒါမှလည်းဒီမှာ level 1နဲ့ပြင်ပြပေးထားရနေတယ်ပဲ win no nature ဆိုတဲ့အတွက်ကြောင့်ဒီကမှာချောင်းပြင်ပြကန်လာရှက်နေနေပဲ1အကောင်းဆုံးပဲ level 1ပြပြမယ်နောက်ဆုံး inferno damage နဲ့ပြင်ပြသေဆုံးသွားပါပြီကဲဒီလိုကလာမှာကရီးယားလည်းတင်နေပြီးသားဖြစ်နေရတဲ့သူတို့နဲ့တော်သေးရဲ့တော်တော်ရုပ်ခံတာရရသေးရဲ့လို့ပဲပြောပါတော့เนาะကရင်းသာမတည်သေးဘူးဆိုရင်ပြဿနာဗျအဲဒီဂီယိုဒီဂီယိုကဘောကိုသိချင်မိရဒီဂီယိုတုတ်တော်ပျူရီဖိုင်းနဲ့ဗျာဟုတ်တယ်သူများကလည်းအဒီမီနဲ့ဖြင်းဖြစ်ပြီးမယ်ရှင်းရှင်းမရှင်းပျူရီဖိုင်းတော့မယ်အဲ့တော့ save အရင်ကအရင်ကတော်ကျမ user ဖြစ်တဲ့ကောင်ဟုတ်ဖရာပြေဝင်သွားတဲ့ trap ပေးဖို့တည်းပြသွားပြီဒါပေမဲ့လွတ်လောက်လားလွတ်တော့လွတ်တော့ဒါမဲ့ Selina Fifty ပဲကောင်းလိုက်တာပြန်ဘာလို့ Gushin သူအချိန်နဲ့အများကြီးတော့အတင်းတော့ဆွဲပေးနိုင်ငယ်ဆိုနေမှာနောက်ကနေပြီးတော့လုံးဝဘယ်နာကြောင့်လဲမသိတဲ့ Selina ရဲ့ Advisor Error 6နဲ့ပဲအသက်ကတော့နှုတ်တော့ခံလိုက်ရပြီအဲ့တော့ Mega တယောက်တလန်းဒါမဲ့လည်းဒီကအားနဲ့ချက်တစ်ခုကကြောင့်တို့ကဒီ Apollo First Tower လုံးဝမကြိုးသေးဘူးဆိုတဲ့ကြောင့်တော့ Rise Esport အဲ့ဒါကိုလည်းယူအောင်မယ်ဗျ Okay ခုအချိန်မှာဒီမှာစတစ်ကာလေးအပြန်နဲ့ပြရင်းနေပဲ Explorer Snowmon Jet လွှဲထွက်သွားပြီလွှဲထွက်သွားပြီဒီတပွဲလုံးမှာအဲ့ Fuel ရဲ့သူ့ရဲ့ Selina ကအလုတ်ပြထားလိုက်ဆုံးဟုတ်တယ် Selina ဒီဘက်မှာတော်တော်လေးလက်ကောင်းတယ်သူ့ရဲ့ဒီ Early Game တစ်ခုလုံးသူအကောင်ဆုံးသူ့တာဝန်နဲ့ကြည့်တယ်အဲ့ချိန်မှာဒီနောက်ကနေပြီးတော့ Carrying ကလည်းလုံးဝအမောင်းရင်းမရှိပြစ်နေဆုံးနေမှာလဲသူတို့ဒီအခုနောက်ကဒီလောင်နာလေးမှာဖြစ်သွားတဲ့ပုံစံလေးတစ်ခုပဲပေါ့နော်အပေါ်လန်းကိုပြေးပြီးတော့သူတို့အဲ့ဘာဒီ Thomas နဲ့ Chong နဲ့တွားပြီးတော့ထိန်းညားဆုံးနေမှာလဲပြန်မြော်ဒီဘက်ကတက်လိုက်ကူရှင်နှစ်ကောင်လုံးပြန်ပြန်ရှိုက်ခွဲလိုက်တဲ့ပြဿနာကနေစပြီးတော့ဒီလိုနည်းနည်းလေးညကမ်းဘတ်အလားလို့တော့မှပြန်ပြီးတော့ကျွန်တော် Ryan Esport တော့ထင်နေရပြီပေါ့နော်စစမလည်းအဲ့
long short တော့ တော့ များ အမှန် ပဲ အားလုံး မှာ ဘယ်လို ပဲ နေနေ နေနေ ဆိုတော့ တစ်ချက် မှာ logic နဲ့ အတူ တက် လာ ခဲ့ ပြီးတော့ logic နဲ့ အတူ တက် လာ ခဲ့ ပြီးတော့ Chris the Throne တစ်ခါ ချိုး တော့ တဲ့ design hand ပြန် လိုက် တာ ဒါ တော်တော် ယူ shock ရောက် ရပါ တော့ okay အဲ့တော့ အခု ချိန် မှာ brain swap အားလုံး လာ နေပြီ Kufra ကို ဘာမတည်းချက်မှာတကောင်ရဲ့တကောင်တက်လာအဲ့ဒါဒီကမှာတကီလေဗယ်2ချိန်လေးနဲ့ဘုံလေးမှာပါသွားပြီးတော့1-1လိုက်ပြပြနေမှာဒီကောင်တက်နည်းနည်းတော့ကြာတော့ကြာမယ်အပေါ်လမ်းမှာလည်းအက်စမာနေနဲ့တိုင်ပတ်နေဒါမှမစီနေတက်ပြီးတော့ဘက်ကကြာလာနေလေဗယ်ဒီကမှာဟိုင်းတော့ရေးကြတယ်မှာကူဖရာရင်အင်မော်နဲ့တော့ကြာပဲဒါမှမဲ့အပေါ်လမ်းအက်စမာပြင်ပြီးတော့ပေးထားပြီးတော့ဘီတို့ကိ1-1မှာရှိနေတယ်တော
ဒီကောပေးမခေါ်ဘူးလုံးမဒီကရောအေးစစ်လမ်းလျှောက်ကြီးပြန်သွားတယ်ရီကောပေးမခေါ်ရင်လမ်းလျှောက်ကြီးပြန်သွားတယ်ဟိုင်းလော့စ်ကတွေးရအရင်နဲနေကြတယ်မှာမှာထပ်ပြီးတော့ဆက်လိုက်တာအနိုင်ကျွန်တော်ခံလိုက်ရတဲ့အနေမှာကဲဘာလဲဆက်ပြောမလဲကဲဘာလဲဆက်ပြောမလဲဆိုလို့ရှိရင်အဲ့ဒီမှာလုံးဝပွဲလိုက်တော့ဖျားခင်းရမယ်ရီဘိုဒါသူ့ရဲ့အချိန်ပဲအဲ့တော့ဒီကမှာလော်နေပါမြင်မြင်စမ်းစမ
ตัวเนี่ยแหละตลอดอยู่ตาตลอดเมียนี่กูจะตั๋วบีเตกิบ๊ายบายไอ้เนาะบ่วันจังเกอ๋อว่างอ่ะบ่มาหลุดหลุไม่ย่าเด้อแล้วหนองบ่หลุတော့บ่าวเตจาတော့ตรุเลาะหนองบ่หลุเว้เนี่ยเว้ดิยูชินๆเว้เปลี่ยนไปหลุจริงเนี่ยแมงกาดิมาทับเปียวชะหลุอ่ะเออเฉยตรุบ่มาดิเปลี่ยนไปหลุรีโบเนี่ยทั่วผู้ก็รอซีรีส์อ่ะมันจังเกไฟซ่ากันตัวเนี่ยเปลี่ยนไปทั่วออกมาทับมาละซาลีนาบาญาเลยรีคอร์ดดิโกดิโกดิป่ะนี่เว้ดิ
ဒီကနေ့ကျွန်တော်တို့ပြောမယ့်ကိစ္စကတော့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 ဒီကနေ့